အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ် PPT app ဆိုတဲ့အဖွဲ့အစည်းတစ်ခု Now ဓမ္မတော်မန္တကတက်တော် MRD ဆိုပြီးတော့ဒါအစစ်စစ်ဖြစ်ပေါ်ပြောင်းလဲလာခဲ့တာဒီရှိမှလည်းကျွန်တော်တို့ကဒေါ်လာကြီးရဲပေါ်တွေအများကြီးမွေးထုတ်ခဲ့ပြီးဖြစ်အခြေခံစစ်ပညာသင်တန်းဆင်းလာတယ်ရက်တို့ရက်ရှည်သင်တန်းနေတာအချင်းချင်းမွေးထုတ်ပေးခဲ့ပြီးလည်းဖြစ်အမဒီမှာဆိုရင်ဗတ်စင်ခဏတီရောက်ခဲ့ပြီ။ဒါပေမဲ့ကျွန်တော်တို့ကမမမျိုးသားဒေါ်လာရေးတက်မလို့လို့ပြောင်းလဲလိုက်တဲ့နောက်မှာဒါကပထမဆုံးစစ်တနာစင်ပွဲလို့ပြောလို့ရ။အဲဒါကြောင့်မမမျိုးသားဒေါ်လာရေးတက်မလို့ရဲ့ဗတ်စင်ဖြစ်တနာစင်ပွဲလို့သတ်မှတ်ရခြင်းဖြစ်တယ်။ဒီတနာ2023ခုနှစ်ဒီဇင်ဘာလကလေးကစတင်ခဲ့တယ်။အခု2024ခုနှစ်ဒီကနေ့မှာတင်နန်းဆင်းတယ်ကျွန်တော်တို့တင်နန်းချိန်အားဖြင့်5လလောက်အချိန်ယူပြီးတော့ဒီတင်နန်းကိုကျောသားတင်ယူတင်ပေးခဲ့ပြီဖြစ်တင်နန်းတစ်ခုပြင်မြောက်ဖို့ကျောသားရတာဘယ်လိုခက်ခဲပါလဲဘယ်လိုဘယ်လိုလဲသိလူကြီးရအများကြီးနဲ့အချိန်တွေအမျိုးမျိုးကြားမှာကျွန်တော်တို့ရုံးကန်ကြရတယ်ဒီတင်နန်းပြင်မြောက်ဖို့လောရတဲ့စာရင်းရိတ်ခါစေဝါတုံကြစေတည်။အများတို့ကျွန်တော်တို့ဒီဒေါ်လာရေးတက်ခွက်အတွက်နောက်ကနေမှခံပြီးတော့ဖြည့်ကိုပေးတာဒီလိုတွေပဲ။တော့ဒီတနာဆင်းလာတဲ့အချိန်မှာအများတို့လက်လက်တွေခြင်ပြီးတော့နိုင်ပွဲဝင်နိုင်ဖို့ကုညီကြတာလေဒီလိုတွေပဲ။ဒါပေမဲ့ဒီလက်လက်တွေခြင်ပြီးတော့နိုင်ပွဲဝင်ဖို့ဆိုတဲ့နေရာမှာတနာဆင်းလာတဲ့လက်လက်တွေခြင်ဖို့ဆိုတဲ့နေရာမှာတော့နည်းနည်းပို့ထူးကြတာရှိ။ပြည်သူဆိုတဲ့ခြေရမှာကျွန်တော်တို့ခင်ဗျားတို့တွေဒီလက်နက်တွေကင်ပြီးတော့တိုက်ပွဲဝင်နိုင်ဖို့ဒီလက်နက်တွေကိုကူညီပေးတာအဓိကအရင်ကညီတော်တွေခင်ဗျားတို့လည်းဒီပြီးဖြစ်မှာဒီနေ့ကာလပေါင်းစည်းအရလက်နက်ကိုဈေးပတ်တစ်ခုလိုကန်တီးနေတဲ့အခြေအနေတွေအရကျွန်တော်တို့တွေကလက်နက်တွေဝယ်ယူဖို့တကယ်ပါတကယ်လေဆိုတာကမတတ်နိုင်ဘူးအဲ့ဒီနေသားမှာဒီရာချီတဲ့လက်နက်တွေပေါင်ချီတဲ့ရဲဘော်တွေအတွက်ဒါလည်းတို့ကြည့်တတ်စင်မဖူညီတာကဒီသူနဲ့အတူကျွန်တော်တို့ရဲ့တိုင်းရင်းသားတော်လိုင်းကြီးညီတော်မဟာမိတ်တွေဖြစ်တယ်။ခင်ဗျားတို့ဒီဟာကိုဆိုပြီးတော့သိထားတဲ့အဖွဲ့အစည်းတွေပေါ့။ဒါကလည်းအားလုံးသားဆိုတော့အားလုံးတော့လည်းမဟုတ်ပါဘူး။တချို့ရေလို့ရ။အဲ့ဒီမှာကျွန်တော်ပြောချင်တာကခင်ဗျားတို့ဒီတင်နာမှာခင်ဗျားတို့လေ့ကျင့်သင်ကြားချိန်တွေရောနောက်တိုက်ပွဲဝင်တဲ့အချိန်တွေအတွက်ရောအများတို့ပြည်သူပြေးကြတာပြည်သူနောက်ပြည်သူနဲ့အတူဒိုင်းလာညီတော်မဟာမိတ်တွေအဲ့ဒီမှာကျွန်တော်တို့ဗမာမျိုးသားဒေါ်လာရေးတက်မလို့အနေနဲ့ဒီတင်နန်းပေးရခြင်းဟာလဲရှင်းရှင်းပြောရင်တော့တက်တခုဖြစ်လာရင်အဲ့ဒီတက်မှာရှိတဲ့စစ်တီတော်တွေအဲ့ဒီစစ်တီတော်တွေကစစ်တိုက်တက်ဖို့လိုတယ်စစ်ပညာပြည့်စုံဖို့လိုတယ်စစ်စည်းကမ်းကျင့်ဝတ်တွေလိုက်နာတတ်ဖို့လိုတယ်အဲ့ဒီအတွက်ဒါဒီတင်နန်းတွေပြုလုပ်ပြီးတော့တင်ကြားပေးရခြင်းဖြစ်တယ်အမေဒီနေရာမှာနည်းနည်းလေးပြောလို့လားခင်ဗျားတို့ရာစစ်သားဆိုတာတက်ကိုပဲဒေါ်လာရေးသမားဆိုတဲ့နာမည်ကပုံပြီးပြည့်စုံနေမယ်လို့ကျွန်တော်တော့ယူဆကျွန်တော်တို့ကဒေါ်လာရေးသမားတွေစစ်သားဆိုတာကဒေါ်လာရေးသမားဆိုတဲ့အမည်ကိုကျွန်တော်ပုံသဘောကျပြန်သူကတော့ကျွန်တော်တို့သဘုံလို့သတ်မှတ်တာဒါကတော့သူတို့ရဲ့သဘောပဲသူတို့ကသူတို့ကသူတို့အစိုးရလို့အချင်းရှိပြီးတော့သူတို့ပေါ်မှာဆက်ကျင်တဲ့သူကိုသဘုံဆိုတဲ့စကားနဲ့လွယ်လွယ်လေးသိမ့်ချပြောတာပေါ့တကယ်တော့အဲ့ဒီစကားရဲ့အမြတ်သားကိုသိမယ်ဆိုလို့ရှိရင်ကျွန်တော်တို့ကသဘုံအစ်မကဘူးဆိုတာသူတို့သိလိမ့်ခင်ဗျားတို့လည်းသိလိမ့်သဘုံဆိုတာကမကျင်းမှုတစ်ခုကိုစတင်ရုံနဲ့ကလေးတယောက်လိုစမ်းတမ်းနဲ့နင်းနဲ့တို့ပြန်စတင်ရုံအစ်မရှိတဲ့သဘုံဆိုတာကျွန်တော်တို့ကသဘုံဆိုတဲ့အစ်မကဘူးလောလယေသမားလောလယေဆိုတာကလောလယေသမားဆိုတာကသဘုံတဲ့အစ်မသဘုံကစတင်ရုံပဲစမ်းတမ်းနဲ့နင်းနဲ့စတင်ရုံပဲသူတို့ကပြကြတဲ့ဘန်းနိုင်ကောင်ရှိဘူးကျွန်တော်တို့ကပြကြတဲ့ဘန်းနိုင်ရှိတယ်ကျွန်တော်တို့လက်နဲ့ကင်တာပုံပြန်ရုံချားလာရုံစန့်ကျင်ရုံစင့်နေမဟုတ်ဘူးကျွန်တော်တို့ကဘာကိုမကြိုက်လို့စန့်ကျင်နေဘယ်အရာကိုကြိုက်တယ်ဘယ်အရာကြည့်ရောက်ဘယ်အရာကိုရောက်အောင်ကြောင်းလဲမယ်ဆိုတာကျွန်တော်တို့မှာဒါလည်းရှိတော်လည်းရင်းဆိုတာကတော်ဆိုတဲ့စကားလုံးနဲ့ရောင်းပြန်ကံဖြစ်တာပြုပြင်ကြောင်းလဲခြင်းဆိုတဲ့စကားနဲ့ပေါင်းတာလမ်းဆိုတာကပြုပြင်ကြောင်းလဲခြင်းရဲ့အဓိပ္ပာယ်တအောင်လာနာမျိုးဟိုဘက်ဒီဘက်လာနာမျိုးအချိန်တွေတစ်ခုကိုပြောင်းပြန်လာဖြစ်တာမျိုး
အဲ့ဒါကိုတော်ဆိုတဲ့စကားလုံးတာပေါင်းထားတော့မှုမြတ်တဲ့သူပြင်ပြောင်းလဲခြင်းပဲကျွန်တော်တို့လုပ်ပြီးဟိုရှိနေမှာလဲကျွန်တော်ခဏခဏတော့ပြောဖို့ပါပြောလို့လဲနားရမှုဖြစ်မှာဆိုပါနဲ့နိုင်ငံရေးအခြေအနေတွေကိုချိုးချာအတ္တကြီးလုံးနဲ့အစိုးရတွေကိုထုတ်ချပြီးတော့အစိုးရကောင်တရက်နဲ့ကောင်းမြတ်တဲ့နိုင်ငံရေးစနစ်တွေရဖို့ကျွန်တော်တို့ကလည်းလက်နဲ့ကင်ပြတိုက်ပွဲဝင်နေကျွန်တော်တို့ရဲ့ဘန်းနိုင်ငံအဲ့ဒါဖက်ဒရယ်ကွန်ဖက်ဒရိတ်တွေကြီးကြီးကျယ်ကျယ်ပြောနေလဲပြောလို့ရတယ်လူရင်းကတော့ကျွန်တော်တို့ကကောင်းမြတ်တဲ့နိုင်ငံရေးစနစ်နဲ့ကိုချိုးမစားဘဲနဲ့ပြည်သူ့အချိုးကချိန်ပြီးတော့ပြည်သူကိုလူလိုသူလိုအုပ်ချုပ်တဲ့အစိုးရတည်းရရဖို့အဲ့ဒီအတွက်ကျွန်တော်တို့ကဒေါ်လာတိုက်ပွဲဝင်နေကြောင်းချင်းဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကသဘုံဆိုလာတဲ့အများကြီးစဉ်းနေတယ်စစ်သားဆိုလာတဲ့လည်းပို့တယ်ကျွန်တော်တို့ကဒေါ်လာရေးသမားတွေဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့တက်ကလည်းဗမာမျိုးသားဒေါ်လာရေးတက်မတော်လို့အမိခံရခြင်းဖြစ်တယ်ဘာပဲဖြစ်ဖြစ်ဒါကတော့တက်သားတွေဖြစ်လာတယ်စစ်သားတွေဖြစ်လာပြီစစ်တပ်ရမယ်စစ်ပညာတွေတက်ဖို့လိုတယ်စစ်တီတော်ကျုပ်တို့ဒီကိုလို့ရတယ်။စစ်စည်းကမ်းနေနားလေလိုက်လာတတ်ဖို့လို့ရတယ်။အဲ့ဒီတော့တင်နာပေးရတယ်ဖြစ်တယ်။ဒီတင်နာမှာခင်ဗျားတို့စစ်ပညာတွေလည်းပြည့်ပြည့်စုံစုံမဟုတ်ပြီတာအတိုင်းရောက်သင်ကြားပေးပြီးဖြစ်တယ်။နော်စစ်တိုက်တတ်ဖို့အမိန်နာခံတတ်ဖို့စစ်တီတော်ကျုပ်တို့ဒီလိုက်လာတတ်ဖို့စစ်စည်းကမ်းတွေလိုက်လာတတ်ဖို့ဒါတွေကိုလည်းသင်ကြားပေးပြီးဖြစ်တယ်။ဒီနေရာမှာကျွန်တော်စကားလေးနဲ့ဆက်ပြီးတော့ပြောချင်တာရှိတယ်အဲ့ဒါဘာလဲဆိုတော့ဒီကနေ့ဒေါ်လာရေးလောကဒီကနေ့ကျွန်တော်တို့နိုင်ငံရဲ့ရောက်ရခတ်နေတဲ့နိုင်ငံရေးလောကထဲမှာလက်နက်ကိုင်အဖွဲ့စည်းတွေနိုင်ငံရေးအဖွဲ့စည်းတွေအများကြီးဘူဒီဂျာအမျိုးမျိုးဘူဒီဂျာအပုံပုံနဲ့ပုံကရာမျိုးစုံနဲ့တိုက်ပွဲဝင်နေကြအဲ့ဒီမှာစကားရတစ်ခုအော်စရာထွန်းကားလာတာရှိတရားဝင်ခြင်းမဝင်ခြင်းဆိုတာပေါ့ဘယ်အဖွဲ့စည်းကတော့တရားဝင်တယ်ဘယ်အဖွဲ့စည်းကတော့တရားမဝင်ဘူးဆိုပြီးပြောနေတဲ့စကားရှိတယ်များလို့လည်းသတိထားမိမှာအထူးသဖြင့်ကျွန်တော်တို့ပြည်နာရေးဆိုရင်လည်းဗျာမဝင်မှုဆိုတဲ့အကြောင်းမျိုးပြောနေတာခင်ဗျားတို့လူမှုကွန်ရက်ပေါ်မှာလည်းကြားပါပဲဘယ်အဖွဲ့ကြီးတွေဘယ်ပုဂ္ဂိုလ်တွေကပြောနေတယ်ဆိုတာသိတဲ့လောက်လဲကျွန်တော်တို့သိတယ်လည်းပြောရရင်တော့အဲ့ဒါအသိဉာဏ်မမီတာစေတနာမမှန်တာမယိုးသားတာလို့ပြောရတယ်အဲ့ဒီအကြောင်းမျိုးပြောတဲ့အဖွဲ့ကြီးတွေကကျွန်တော်တို့ဒီကနေ့ဒီနိုင်ငံမှာအခြေအနေတွေအားလုံးပြစီနေဆိုရလည်းမရှိသေးဘူးတချင်းပြောရင်တော့နိုင်ငံပြည်ကြီးဖြစ်နေအဲ့ဒီအချိန်တွေမှာဒီနိုင်ငံကိုပြန်လည်ဒီဆောက်ဖို့ဒီဆောက်တဲ့နေရာမှာဘယ်လိုပုံစံနဲ့ပြန်ဒီဆောက်မယ်ဆိုတာလည်းရှိတာနိုင်ငံကိုပြန်လည်ဒီဆောက်ဖို့ကောင်းဝင်တဲ့အစိုးရတရားကိုရွေးချယ်ဖို့လုပ်နေကြတယ်လည်းရှိတယ်အဲ့ဒီမှာအစိုးရဖြစ်ချင်တဲ့ဖွဲ့စည်းတွေရှိတယ်အဲ့ဒီလိုဖွဲ့စည်းတွေလည်းဘယ်ဖွဲ့စည်းမှတရားမဝင်သေးဘူးစစ်တပ်ပါတော့ဘောလူနဲ့အစိုးရဖြစ်ချင်လို့ကြုံတခဲတဲ့ရိုးရိုးမာမာရောညင်ညင်သာသာရောဒီမျိုးတို့နဲ့ချိုးပန်းနေတာဘယ်လိုလဲဆိုဆိုဘယ်ဖွဲ့စည်းမှအဲ့ဒီစစ်တပ်အပါအဝင်ဒီနိုင်ငံမှာတရားဝင်ခြင်းမရှိသေးဘူးဒါပေမဲ့ဒီကနေ့ဒီအချိန်ဒီမှာတရားဝင်ခြင်းမဝင်ခြင်းတဲ့ဟိုရေးကြည့်တာဆိုရှိတယ်အဲ့ဒါခင်ဗျားတို့အများအားစိတ်ထဲမှာမှတ်အဲ့ဒါဘာလဲဆိုတော့ဒီနိုင်ငံနဲ့ဒီပြည်သူတွေအပေါ်မှာစေတနာမှန်ခြင်းမမှန်ခြင်းဒီနိုင်ငံနဲ့ဒီပြည်သူတွေအပေါ်မှာသစ္စာရှိခြင်းမရှိခြင်းဒီနိုင်ငံနဲ့ဒီပြည်သူတွေအပေါ်မှာရှင်းဝဲကောင်းခြင်းမကောင်းခြင်းအဲ့ဒါကတရားဝင်ခြင်းဝင်တဲ့ဘုရေကြီးတယ်အဲ့ဒါခင်ဗျားတို့စိတ်ထဲမှာမှတ်တာဘယ်သူပြောလို့မှခင်ဗျားတို့အားငယ်ကြမလို့ဘူးဘယ်သူပြောလို့မှခင်ဗျားတို့နားယောင်ကြလဲမလို့ဘူးနောက်ပြီးတော့ဒီကနေ့လက်နက်ကင်ဒေါ်လာရေးဒီနိုင်ငံရဲ့အဆုံးဖြတ်ကြီးမားတဲ့အဆုံးဖြတ်တစ်ခုအတွက်ကျွန်တော်တို့လက်နက်ကင်နိုင်ငံရေးနည်းကိုရွေးချယ်ပြီးတော့နိုင်ငံတော်အုပ်ချုပ်ချက်ချက်ရှင်းပြနေကြတယ်လောက်ကင်နေကြတယ်အဲ့ဒီမှာပြန်စင်းလာကျွန်တော်တို့ဒီအညာမှာလရှိဒီလူတွေအားကိုညှော်လင့်နေတဲ့အခုဒီလိုနိုင်ငံရေးသက်ပေါက်လို့ယူဆထားတဲ့ဒီလက်နက်ကင်ဒေါ်လာရင်းကိုကျွန်တော်ခုစရတဲ့ခါမှာကျွန်တော်တို့ပါတယ်ဘုမကရှင်ဘကညီလောင်းလေးနောက်ဒီအညာမှာဗမာတိုင်းသားလက်နက်ဗမာတိုင်းသားတွေဗမာပြည်သူတွေထဲမှာဆိုရင်ကျွန်တော်တို့ကကျွန်တော်ဦးနားပောက်ခဲ့တဲ့သူတွေပဲဖြစ်တယ်တဲတယ်လေးပြောရရင်ဒီလက်နက်ကင်ဒေါ်လာရင်းလမ်းကလူများပေါက်ပြီးသားလမ်းပေါ်ကိုကျွန်တော်တို့ကအဆောင်မလျှောက်တာမဟုတ်ဘူးနိုင်ငံရေးမှာလမ်းပြီးကိုစီးတာလည်းမဟုတ်ဘူးဒီလက်နဲ့ကင်လမ်းစီဆိုတာကျွန်တော်တို့ကိုယ်တိုင်ဖောက်ခဲ့တဲ့လမ်းကျွန်တော်တို့ကိုယ်တိုင်ရှောက်နေတာဘာမှသိငယ်စရာမရှိဘူးနောက်မှပေါက်လာပြီးတော့ညီမျိုးစုံနဲ့ဒေါ်လာရဲ့ဖွဲ့စည်းခြင်းချင်းပေါ်မှာစော်ကားလိုတဲ့စိတ်နော်လွန်မိုးလိုတဲ့စိတ်တွေဘယ်သူတွေဘယ်ဖွဲ့စည်းတွေဘယ်စကားပဲပြောပြောခင်ဗျားတို့ကောင်းနေမှာရောခင်ဗျားတို့ရုပ်ပတ်ထဲမှာရောရဲရဲရင်းရင်းဝင်းညူထားရမှာကဒါတို့ကဒေါ်လာရဲ့သမားကောင်းတွေဖြစ်တယ်ဒေါ်လာရဲ့ကာလာပဲဖြစ်တယ်အဲ့ဒီတော့တရားဝင်ခြင်းမဝင်ခြင်းဆိုတာတဲ့
ခုနကပြောရဲစေတနာမှန်ခြင်းမှန်မှန်ခြင်းသစ္စာရှိခြင်းမရှိခြင်းနဲ့ခြင်းဝကောင်းခြင်းမကောင်းခြင်းကလားအရေးကြီးတယ်ဘယ်သူ့ကိုမှငါတို့ပြောဆိုင်ကြမလို့ငါတို့ယုံကြည်တဲ့နိုင်ငံရေးလမ်းငါတို့ပုတ်ထားတဲ့နိုင်ငံရေးလမ်းဘယ်နဲ့ရောက်တဲ့အထိငါတို့ရေးချီတက်မယ်ဆိုတာရဲဘော်တို့တွေးထားအဲ့ဒါလေးကြောက်ထူးမှခြင်းနဲ့တော့ဒီတနေ့မှာအများလို့စိတ်ပညာတွေတင်ပေးတယ်ခြင်းဝစီကံတွေတင်ပေးတယ်စိတ်ပညာကခင်ဗျားတို့ဒီတနေ့ကဆင်းလာတဲ့စိတ်တိုက်ဖို့စိတ်တိုက်တဲ့နေရာမှာဒီကနေ့ကဒီပညာကလေးဖြစ်လာတယ်အဲ့ဒီတော့ကျွန်တော်တို့ကမြေပြင်မှာမောင်ကြလန်းတဲ့ကိုင်ုံနဲ့မရဘူးတော့အဖြစ်အပျက်တစ်ဖြစ်ဖြစ်ဒီဟာတော့လက်နက်တွေဒီပညာလက်နက်တွေပဲဆက်ပြီးတော့ဒုသာပန်ပြီးနိုင်ဖို့လိုတယ်အဲ့ဒါကြောင့်ခင်ဗျားတို့လည်းသိပါမယ်ကျွန်တော်တို့ကဒီပညာတန်ရဲနေလဲတရားပေးနေတယ်မကြမခင်ကာလမှာကျွန်တော်တို့လုံးလုံးနိုင်လိမ့်မယ်ဒီကနေ့ဒီတနားမှာဆိုလို့ရှိရင်လက်လက်ကြီးလက်နက်ငယ်နဲ့စနိုက်ပါတွေဒါဒီအရေကိုခင်ဗျားတို့သင်ကြားတက်မြောက်ခဲ့ပြီလားဖြစ်တယ်ဒီပြေဆုံးလဲဆိုတော့ဘယ်မှာမှရှိမှာမဟုတ်ဘူးခင်ဗျားတို့လုံရင်းနဲ့ဆက်ပြီးတော့လေ့လာရှိမှုရမှာတည်ယူရမှာလေရှိသေးတယ်အဲ့ဒါလည်းသိသားပါဒါလည်းပြီးပြီဆိုတာနဲ့ငါတို့တည်ယူကြအကုန်ပြီလို့တော့မလွေးနဲ့ဒီလောကမှာဝေးပွားတဲ့အချိန်ကနေပြီးတော့ဒီဆုံးတဲ့အချိန်ကြီးကတည်ယူကြကြီးပဲအဲ့ဒါလောကသဘောကျွန်တော်တို့ဒီတိုင်ရခိုင်ရင်းနဲ့ဒီစီရင်နေတယ်မှာလေအဲ့လိုပဲခင်ဗျားတို့မြေမှာတည်ယူကြရင်နောက်လက်ရှိအောင်ပဲရန်သူရပြည့်ရည်ရန်သူရတိုက်ပုံခိုက်ပုံနေစားတယ်ပြောအများကြီးရှိသေးတယ်။ဘုရားတို့အဲ့ဒါလေးသိယူရလိမ့်မယ်။ကျွန်တော်တို့ဟာကျွန်တော်တို့ကစမတိုင်းအင်အားကြီးတဲ့ရန်သူအင်အားကြီးတဲ့ဆိုတဲ့နေရာမှာလက်နက်ပေါ်ကြ။လက်နက်အင်အားကြီးတဲ့ရန်သူကိုရင်ဆိုင်နေတာ။အဲ့ဒီရန်သူကိုကျွန်တော်တို့ကရင်ဆိုင်ချိုလဲခြင်း။အဲ့ဒီလိုချိုလဲလို့ကျွန်တော်တို့ကရန်သူနဲ့တူညီတဲ့လက်နက်ကိုတော့ညှော်လင်းလို့မရဘူး။အဲ့ဒါမလို့ဘူး။ကျွန်တော်တို့ကပုဂ္ဂိုလ်ကိုဘာလို့ဒီဆောက်ရမလဲဆိုတော့စိတ်ဓာတ်နဲ့အခြားအရင်ချင်းတွေဒီဆောက်ရမယ်။ရန်သူဒီမှာပါလာတဲ့ကြီးတရားနဲ့ကျွန်တော်တို့ဒီမှာပါလာတဲ့ကြီးဆယ်တော့နဲ့ရင်ဆိုင်ကြီးပြရရင်တော့မှကျွန်တော်တို့ကအဲ့ဒီကြီးဆယ်တော့နဲ့ရန်သူရဲ့ကြီးတရားတစ်ဖောင်းကိုရှင်ပြီးတော့နိုင်နိုင်ခတ်နိုင်အောင်လက်နဲ့ကြီးကိုအဆုံးချလိုက်ရခုအင်းချင်းကိုအားပြုပြီးတော့ရန်သူတွေကိုရှင်မုန်းနိုင်ရအဲ့ဒီအတွက်ရည်ရွယ်ပြီးစစ်တင်တာပေးတာခင်ဗျားတို့လည်းအဲ့ဒီအတွက်ရည်ရွယ်ပြီးတော့တင်တာမှလည်းထိုးသားခဲ့ပြီးစစ်ပြေပြေမှလည်းဆက်ပြီးထိုးသားဖို့လုပ်ရတယ်တော့ကျွန်တော်တို့ကရန်သူကိုလက်နက်အဖြစ်အပြည့်အဝရင်ဆိုင်ဖို့မလွယ်ဘူးကျွန်တော်တို့ရဲ့စိတ်ဓာတ်နဲ့အဲ့ဒီခိုက်ရင်အဲ့ဒါတွေကိုအဓိကကြိုးစားဖြစ်သင့်ပြီးတော့ရင်ဆိုင်ရမယ်တော့ရှင်းပါလေပြောခဲ့ပြီအထက်ကမာလူလာကတော့ရှင်းဝင်ပဲဒီကနေ့ဒီနိုင်မှာမှာအခုနာကတရားဝင်ခြင်းမဝင်ခြင်းလိုပဲခစားနေတာတခုရှိတယ်အဲ့ဒါ COC COC ဆိုပြီးတော့ပြောနေတာ COC ဆိုတာတော့အမှားလို့ရှင်းရှင်းလေးပြောမယ်တော့ရှင်းဝင်ခေါင်းကွန်တာလို့ခေါ်ရင်ကျွတ်ဆွေတော်ခေါင်းကွန်တာလို့ခေါ်ရင်အမိတ်နာခံမှုခင်ဗျားတို့ကမိတ်နာခံမှုအတွက်လည်းဒီမှာသင်တန်းပေးထားတယ်ကျွတ်အတွက်လည်းကျွန်တော်တို့တက်အမှားမျိုးသားတော်လည်းတက်မှာဆိုတိုင်းဒီမှာကျွတ်ရဲ့စီကံကြီးများတော်ထုတ်ပေးပြီးဖြစ်တယ်ကျွတ်ကတိတ်ပြီးတော့အရေးကြီးတယ်စီဝစီနေရမှာတော့ဆွေတော်ခေါင်းကွန်တာဆိုတဲ့အမိတ်နာခံမှုချက်ခေါင်းကွန်တာဆိုတဲ့ကျွတ်ကောင်းကကျွတ်ကောင်းရှိဖို့ကပို့ပြီးတော့အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီကနေ့ဒီနိုင်ငံမှာရဆိုင်ကြီးရတဲ့ဆုတ်ကခင်ဗျားတို့လည်းသိပါပဲအမိတ်နာခံမှုနဲ့ပတ်သက်လို့ရှိရင်တော်တော်ကောင်းတဲ့အဖွဲ့အစည်းတစ်ခုပဲဒါပေမဲ့ချင်းတို့ကောင်မန်းဆိုတဲ့အမိတ်နာခံမှုကအဲ့ဒီအဖွဲ့အစည်းအဲ့ဒီဆက်ကဆိုတာကောင်းတယ်တပ်ဖွဲ့ဝင်တွေအမိတ်နာခံမယ်ဆိုလို့ရှိရင်အဲ့ဒီအဖွဲ့အစည်းတွေကျင့်နေတဲ့ခိုင်းပါဒါပေမဲ့အဲ့ဒီအဖွဲ့အစည်းကကျင့်ဝတ်မကောင်းဘူးဆိုလို့ရှိရင်တော့အဲ့ဒီကျင့်ဝတ်အဲ့ဒီအဖွဲ့အစည်းတွေကပြည်ဆက်နေတဲ့ပြည်သူတွေပုံပြီးတော့ဒုက္ခရောက်ကြတော့ကျွန်တော်တို့ကတပ်ဖွဲ့အင်အားတောင်းဖို့ခိုင်မာဖို့ဆိုတာကတိုင်းပြည်ကောင်းစားမှုလုပ်နေတဲ့ဖွဲ့စည်းဖြစ်တဲ့အတွက်ကျွတ်ကိုပုံပြလေးထားရတယ်။ဒီကနေ့စစ်တပ်ကခုနပြောတဲ့ COD နေရာမှာအမိတ်နာခံမှုကောင်းနေပေမဲ့ကျွတ်ကမကောင်းတော့ဘူး။ဒီလူလူရဲ့ချင်ပတ်ဖြစ်နေတယ်။အများတော့ဒီတနားကဆင်းပြီးတော့ဆင်းပြေပြမှာရောက်တဲ့အချိန်ကျေစုကြမှာတော့လာလို့ရှားတဲ့အချိန်မှာလဲသူသတိထားမှာကကျွတ်ပဲ။အဲ့ဒါကျွန်တော်တက်ကတက်ကမှားနေတယ်။နော်။ဘယ်လိုရေးစာပိုင်းမှာကျွန်တော်ပြောခဲ့ဘူးလေ။ကျွန်တော်တို့ရဒေါ်လာရင်းနေပဲကျွန်တော်တို့ဒေါ်လာရင်းသမားတွေစိုးမှုထားတဲ့ဒီအညာမှာဓမ္မမရှိဘူးမရိမှုမရှိဘူးလူရမှုမရှိဘူးနော်လက်နက်တွေကင်ပြီးတော့ခက်ပြက်ကာလာလက်နက်တွေကင်ပြီးတော့တိုက်ပွဲဝင်နေကြပြီမဲ့ဒီလိုစိုးရတဲ့အခြေအနေတွေမရှိဘူးဆိုပြီးတော့ဒေါ်လာရင်းရကလူကာလာ2022မှာကျွန်တော်ခဏခဏပြောဘူးလေခဏခဏလည်းဂုဏ်ယူဝင်ကြပေါ့ဒါပေမဲ့အာမနာရတော့ရဒီကနေ့အဲ့ဒီစကားကျွန်တော်တို့ဒေါ်လာရင်းနေပဲမှာပြောလို့မရတော့ဘာလို့မရလဲဆိုကျွန်တော်တို့လည်းသိတယ်။ဂျင်းဝပျက်စီးတဲ့သူတွေပါတာဘူး။ကျွန်တော်တို့ဖတ်ခဲ့တဲ့လမ်း
လူမျိုးစုံအယောင်ဆုံးငွေရောက်ရှောင်ရလာတဲ့အချိန်မှာဆွေးနွေးရေးသွေးမှုတွေရှိလာအများမှုတွေရှိတယ်၊ကုရမှုတွေရှိတယ်၊မရိမှုတွေရှိတယ်ဒါကပုတ်တံကိုလာချောင်းလို့မပြောတော့မပြောချင်ဘူးမပြောရရင်မပြီးဘူးအဲ့ဒီကြောင့်ပြောရတယ်အဲ့ဒီလိုဆွေးနွေးရေးသွေးတဲ့အချိန်မှာကျင်းဝဖောက်ဖြတ်တဲ့အချိန်မှာခင်ဗျားတို့တွေမပါပါသေးတဲ့တော့ကျွန်တော်တို့ဖောက်ခဲ့တဲ့လက်တန်းစင်အောင်ကျွန်တော်တို့ပြန်လုပ်ရမယ်ဘာနိုင်ရောက်အောင်လည်းကျွန်တော်တို့ဆက်သွားရမယ်ဒီလူသားမှာသွားလာလောက်စားတဲ့အချိန်ကျုပ်တို့လိုက်လာပါတပ်ဖွဲ့ဖွဲ့စည်းရတဲ့ရည်ရွယ်ချက်ထဲမှာလည်းပါတယ်နော်ကျွန်တော်တို့ကဒီတိုင်းယူပြုပြောင်းလဲနေတာအဲ့ဒီတော့တိုက်ပွဲဝင်တာတိုက်ပွဲဆိုတာနေတိုင်းမရှိဘူးတိုက်ပွဲမရှိတဲ့အချိန်မှာအားလည်းတဲ့ရဲဘော်တွေနောက်တန်းရဲဘော်တွေကဒီလူလူလူရဲ့ဒုက္ခတွေကိုကူညီပေးတယ်ဘုအလုပ်တွေလည်းလုပ်ကြရဒါကလည်းကျုပ်တို့မျိုးပဲနော်အဲ့ဒီလိုသွားလာလောက်စားနေတဲ့အချိန်မှာအဲ့ဒီလိုအားထုတ်နေတဲ့အချိန်မှာအဲ့ဒီလိုပြည်သူနဲ့ထိတွေ့နေတဲ့အချိန်မှာပြည်သူညွန်ညွန်စရာတွေမဖြစ်အောင်မျိုးဆိုင်ပါအဲ့ဒါအရေးကြီးတယ်နော်အချင်းဝပိုင်းနဲ့ပတ်သက်ပြီးတော့အခြားချိန်တွေမှာလည်းကျွန်တော်ခဏခဏပြောမှုတယ်ဒီမှာတော့အကြံပြောလို့တော့အဓိကကတော့ခင်ဗျားတို့ဒီတရားဆင်းလာနဲ့အလုပ်တွေတော့ပြည်ပြန်တာလောက်ကြရအောင်နော်ဒီနေ့အမအမျိုးသားတို့လည်းတက်တော့ဖွဲ့စည်းပြီးတဲ့နောက်မှာကျွန်တော်တို့တွေကစစ်ကောင်စီရဲ့အခြေလိုက်စခန်းကြီးတွေကိုမသိမ်းပိုင်နိုင်သေးတာလူစခန်းငယ်တွေကိုတိုက်ခိုက်ခဲ့ကြတယ်။ဘေးစခန်းငယ်တွေတိုက်ခိုက်ခဲ့ကြ။ဝစီရုံကလူမီးလေးနဲ့ချောင်းပြက်မိုင်းဆွဲတဲ့အဆင့်တက်အများကြီးကိုအလုံးလုံးခဲ့ကြပြီ။ဒါပေမဲ့ကျွန်တော်တို့ပြည်သူတွေကအားမရနိုင်ဘူး။အမာရုဒတော်လည်းတော့မပြည့်တဲ့အလုပ်တွေကိုလုံးစီနေကြ။အားမလို့အားမရဖြစ်ကြတယ်။ဒါကလည်းဒီတမတော်အပေါ်မှာလူတွေအားကိုးထားတာမျော်လင့်ထားတာရောကြောင့်လဲပါတယ်ပေါ့။အဲဒီလိုအားကိုးထားမျော်လင့်တာကလုံးကဲလုံးလာတဲ့ခါကြတော့ကျွန်တော်တို့တွေရဲ့လုံနိုင်စွမ်းနဲ့လုံနေတဲ့အလုပ်တွေအပေါ်မှာပြည်သူတွေအားလုံးအားမရဖြစ်လာကြမလုံဘူးလားမလုံဘူးလားဆိုတဲ့မေးခွန်းတွေထက်လာအဲ့ဒီအချိန်မှာအမှန်လို့သားတော်လာရေးတတ်မတော်ဘူးအမဲကျက်ကိုစောင့်နေတဲ့ဖွယ်လေးတွေရှိတယ်ဒီနိုင်ငံရဲ့ဒီတော်လာရေးသမိုင်းမှာမမကန်ကန်နဲ့ရေရေဝဲဝဲရက်တည်နေတဲ့ဒီဖွယ်လေးရှိတယ်ဒီဖွယ်လေးအောင်မြင်ကြီးသွားနေရင်ကိုယ်တော်သမားတွေအလုံးမဖြစ်ဘူးဆိုတာသိတော့အဲ့ဒီကိုယ်တော်သမားအုပ်စုတွေဒီအဖွဲ့ကြီးကိုအမဲတပ်ကိုစောင့်နေကြတာရှိတယ်။အဲ့ဒီစောင့်နေကြတဲ့အုပ်စုတွေကအခုလာကအားမလို့အားမရဖြစ်နေတဲ့ပြည်သူတွေနဲ့ရောပြီးတော့ကျွန်တော်တို့ရဲ့မဟာလူသားတော်လည်းတတ်မလို့အလုံးမလို့ဘူးဆိုတာမျိုးပြည်သူပုံပြင်အောင်ဒီမှာဖြစ်အောင်ပြောနေကြတာရှိတယ်။အလူခံယုံခံနေတဲ့မဟာလူသားတော်လည်းတတ်မလို့ကပြည်သူကိုပါဇက်နဲ့ပဲပြောနေတဲ့အလုံးမလို့ဘူးဆိုတာမျိုးတွေဆွတ်တင်းပုံပေါ်နေကြတယ်။တဲ့တခုပြောဆောင်တယ်ဆိုတာကလူငယ်အဖွဲ့ကြီးလေးကိုတော်ယုံနိုင်အောင်နဲ့မလွယ်ဘူးဆိုတာပေါ့။ကျွန်တော်တို့ပြည်သူတွေအများစုကမတွေးနိုင်ကြဘူး။ဒါကလည်းကျွန်တော်တို့အချို့ကိုပြည်ယူလို့မရဘူး။ကျွန်တော်တို့နိုင်ငံမှာအသိပညာဘုဒ္ဓတွေပျက်စီးခံထားရ။အတွေးခေါ်တွေလည်းပျက်စီးခံထားရ။အဲ့တော့ကျွန်တော်တို့တွေကိုလိုလာတဲ့ပုံပြီးတော့ပျော်လင့်ထားတဲ့အခါမှာအခုနာကပြောတဲ့ဗီယန်နာကိုဖက်လို့ပျက်စီးလို့ရှင်တဲ့လူတွေကဗီယန်နာကအလုံးလုံးပါဘူးလို့ဝိုင်းပြီးပေါ်တဲ့နောက်မှာသူတို့နေအောင်နေဝင်နဲ့ပါကုန်ရ။အခုကဘာမှလူတွေစိတ်ပြအောင်ဝိညာဉ်ပံ့ပိုးမှုတွေနည်းသွား။လုံးတဲ့လူအုပ်ကြီးနောက်ကိုပြည်သူတွေပါကုန်ရ။ကျွန်တော်တို့ကအကုန်ကောက်နေတာလည်းမရှိသေးဘူး။တရားစာတာကိုလည်းမကြည့်ပါသေးဘူး။ဒါပေမဲ့တက်တခုဖြစ်တဲ့အမြင်ခံပြီးတော့အင်းနဲ့အားနဲ့ဒီဆောက်ရတဲ့ဟာအင်းနဲ့အားနဲ့အလုပ်လုပ်ရတဲ့အချိန်လေးကိုပန်ပြီးနေကြတယ်ဆိုတာဒီလိုနားမလည်ဘူး။တက်ရှိရင်စစ်တိုင်းမှာလည်းလို့ထင်နေကြ။အဲ့ဒီတက်တခုဖြစ်ဖို့ညာကောင်ချီတဲ့လက်နက်တွေကာလတန်ချီအပြည့်ဝင်ကြီးပမာဏဘယ်တော့ရှိမှလောက်ကြရအောင်လုပ်လို့ရမယ်ဝယ်လို့ရမယ်တက်စင်လို့ရမယ်။စာရေးရိတ်ခါနဲ့လိုအပ်ချက်တွေဘယ်လိုဖြည့်ဆည်းရမယ်ဆိုတာပြည်သူကမသိဘူးပေါ့။အဲ့ဒီတော့ကျွန်တော်တို့ဘုံမှာအားလို့အားမရဖြစ်တာတော့မဆန်းဘူး။ဒါပေမဲ့ဘာပဲဖြစ်ဖြစ်သူတို့ခိုင်းတယ်မခိုင်းဘူးဆိုတာတက်ကိုပဲကျွန်တော်တို့ကသူတို့အတွက်အလုပ်လုပ်ပေးခြင်းလို့ဒီတက်ကိုဖွဲ့စည်းရတာဖြစ်တယ်။ခဏခဏကျွန်တော်တို့ရောနေပြီးသားစကားလည်းရှိတယ်။ကျွန်တော်တို့ကတစ်ချက်ပွင့်ရှိရင်ပြည်သူကတစ်ချက်ပွင့်ပြီးရင်ကျွန်တော်တို့ကတစ်ချက်ပွင့်လုပ်ပေးနိုင်အောင်ကြိုးစားကြရမယ်ဆိုတဲ့အတိုင်းပဲ။ဒီတင်တာကဆင်းလာတဲ့ကျွန်တော်တို့ကအလုပ်တွေကိုနှစ်စားတို့ပြီးလုပ်ဖို့အများကြီးလည်းပြင်ဆင်ထားပါ။တော့လိုအပ်တဲ့တက်စင်မှုတွေဖြည့်ဆည်းမှုတွေလုပ်ဖို့ကျွန်တော်တို့လည်းကျွန်တော်တို့ကောင်းဆောင်နေတဲ့ကွာပြည်သူတွေဝိုင်းပြီးကြိုးစားကြ။ဘာမင်းညီတော်တွေဘက်ကလည်းဒါကိုအတတ်နိုင်လို့ကူညီပေးဖို့ပြင်ဆင်ထားကြတာလည်းရှိပါ။အဓိကကတော့ကျွန်တော်တို့ဒီသဏ္ဍာန်ကဆင်းလာတဲ့အလုပ်လုပ်ဖို့ပဲ။နော်။အဲ့ဒီမှာတက်ပြောလိုတာကကျွန်တော်တို့လည်းနားရတော့မှာပြီးသားပါပဲ။အမားမျိုးသားတော်လည်းဟိတက်တော်ဆိုတာအမားတွေလုံးရောက်ဖို့အတွက်တည်းမဟုတ်ဘူးနော်။အရင်ကအားလုံးတရားမျှတလို့လည်းရေးချမှုကိုရဖို့အလုပ်လုပ်နေကြတဲ့ကာလမှာတော်ဝင်ချေပြုံမှုအတွက်ဘာလို့လားဒေါ်လာရေးတက်လို့ကပြည်ပြဝါဝပါရမယ်နိုင်ငံလုံးကိုပြုပြောင်းလဲနေတာဖြစ်တဲ့အတွက်
အနိုင်ငံလုံးရဲ့တာဝန်ကတော်လို့တာဝန်လို့ပြထားရအောင်အများတို့ဗမာတွေအများတို့ကျွန်တော်တို့ဗမာတွေလုံမြောက်ဖို့ရအတွက်တိုက်ပွဲဝင်ကြတယ်အဲ့လိုတိုက်ပွဲဝင်တဲ့နေရာမှာအခုလိုအပ်တဲ့လက်နက်ခဲယမ်းတွေဗမာတွေနဲ့လည်းပြည့်စုံလာမဟုတ်ဘူးအခုဒီလက်နက်တွေကျွန်တော်တို့ကြိုင်ဖို့ဒီစစ်ပညာတွေတက်မြောက်ဖို့ကျွန်တော်တို့ဝိုင်းဝန်းအပြစ်ပေးတာတိုင်းလာညီတော်တွေဖြစ်တယ်ဆိုတာကျွန်တော်တို့အားလုံးလည်းအသိပြီးဖြစ်တယ်အဲ့တော့ကျွန်တော်တို့ရာဒီတဲ့အဆင်းလာတဲ့အချိန်မှာငါရောငါမျိုးငါတိုင်းငါလူမျိုးဆိုတာတဲ့ချော်ပြီးတော့ငါတို့တနိုင်ငံလုံးငါတို့တိုင်းရင်းသားအားလုံးတော့ငါတို့အလုံးလုံးကြားရမယ်ဆိုတဲ့စိတ်ဓာတ်တွေကိုမွေးပါတော့စစ်ပညာတွေကိုစစ်တမ်းမှာစူးစမ်းတင်ပြတယ်လို့စစ်မြေပြင်မှာလည်းကျွန်တော်တို့အကောင်းဆုံးအလုံးချပါအဲ့ဒီကထပ်သိလာရမယ်တွေ့ကြုံလာရမယ်လိုအပ်ချက်တွေကိုလည်းပြည့်စည်တည်ယူပါဒီမှာကျွန်တော်တို့တမတ်တင်ကြပြလိုက်တဲ့စီကံချုပ်တွေကိုလည်းအပြည့်အဝလိုက်လာပါအခုနကပြောရတဲ့တရားဝင်ခြင်းမဝင်ခြင်းဆိုတာတွေကိုမြင့်ပြီးတော့အများလိုအစေတနာမမှန်ခြင်းမှန်ခြင်းတော့သစ္စာရှိခြင်းမရှိခြင်းခြင်းဝေကောင်းခြင်းမကောင်းခြင်းကိုလေ့လာပြီးတော့အလုံးလုံးကြောက်ဒီလူတွေကြော်လင့်နေတဲ့အတိုင်းဒီလူတွေအားကိုးနေတဲ့အတိုင်းမှာမျိုးသားဒေါ်လာရေးတပ်တော်ရဲ့တပ်ဖွဲ့ဝင်တွေကဒီကိစ္စစစ်နေပြန်မှာတားကောင်းနေတဲ့ခြေတက်ခဲ့တော့အားလုံးကြော်လင့်နေတဲ့ပန်းတိုင်းကိုရှာယူပြီးတော့ပြည်သူတွေထက်ပြနိုင်ဖို့အများတို့အကောင်းဆုံးကြိုးစားပါတော့ကျွန်တော်ဒီနေ့တော့ဒီလောက်ပဲပြောလိုပါ